ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ယောနယ်မှာမရိမှုလူတက်မှုတွေဇက်တိုက်ကျူးလွန်နေတယ်တဲ့ NUG ပခဘတွေကိုဒေတာခံဗရတ်တွေကပြန်ပြီးဆန္ဒပြတယ်တဲ့ NUG ပခဘဗရတ်ရှင်းဦးကအမျိုးသမီးငယ်တဲဦးကိုအုပ်စုဖွဲ့မရိကျင့်ခဲ့ကြပါတယ်တဲ့ဒါနဲ့ပတ်တယ်လို့ယခုထိဖမ်းဆီးပေးခြင်းမရှိတယ်လို့ NUG ပြည်ပြည့်အဖွဲ့မှလည်းဘာသာဝင်ယူမှုမှမရှိတဲ့အတွက်ဆန္ဒပြကြောင်းသိရှိရပါတယ်တဲ့ကဲရောင်းနယ်မှာမရိမှုလူတက်မှုတွေဇက်တိုက်ကျူးလွန်နေတဲ့ NUG ကဖကလူတွေကိုဒေတာခံပရက်တွေကပြန်ပြီးဆန္ဒပြတာပေါ့နော်ပြောရလို့ရှိရင်တော့ NUG ရဲ့အဲပကဘဟွာတွေကပကဘဟွာဒီပကဘအဖွဲ့တွေပေါ့နော်ဒီပြောအချင်းချင်းဒီအမျိုးသမီးတအူးကိုဝိုင်းပြီးမှ၈ယောက်လောက်ကဒါမရိကျင်ဒါတွေကမရိကျင်နေဆိုတာအထူးစားမဟုတ်တော့ဘူးနော်နဂိုကရေရဒါတွေကမရင်ကျင်မှုတွေဖြစ်နေတာဒါကိုလည်းသဘောပေါက်ဖို့လွယ်နဂိုကရေရကကိုဒီပရက်တွေကမရင်ကျင်လာဒီသူတို့တွေကအခွဲဝဲဒီမရင်ကျင်တဲ့ဟာတွေအခုမှသူတို့တွေကဟာပေါ့နော်ကြီးကြီးကျယ်စကလုံးတွေပြောနေတာဒီရွာသူတွေဝါတွေ PDF တွေဒီသူတို့ချင်းချင်းမရင်ကျင်မှုတွေအများကြီးဖြစ်နေတာသခိုင်းတိုင်းမှာလည်းမရင်ကျင်မှုတွေအများကြီးဖြစ်နေတာဒါကချင်းပြည်နယ်တို့ကရင်တို့ကရင်ပြည်နယ်တို့မှာဆိုဥစဉ်တို့ဗမာ PDF မှာလေးတွေမရင်ကျင်ခံနေရတာဆိုမြောက်များစွာပဲကိုတက်တွေရောလာတွေလည်းအများကြီးကိုဒါအကုန်လုံးရင်ဖွဲ့နိုင်လေအလုံးတိရှိရဒါမှအခုမှဒါတွေကအထူးဆန်းဖြစ်နေတာဥစဉ်တို့ကတော့ဒါတွေကအထူးဆန်းမဟုတ်တော့ဘူးเนาะဒီအချင်းချင်းယုံမာတဲ့အချင်းချင်းမရင်းကျင်တာတွေဥစဉ်တို့ကအများတန်းကြားနေရတာเนาะအခုမှဒါထားအဲ့တော့သူတို့တွေမရင်းကျင်တာကိုဒီရောနယ်မှာရှိတဲ့ဗရက်တွေက NUG ရဲ့လက်အောက်ခံပကပတွေပေါ့เนาะပြန်ပြီးမှဒါဆန္ဒပြတယ်เนาะဒီလိုမရင်းကျင်တဲ့အားတွေအရာတွေတဖြည်းဖြည်းတော့ဒါပြောရအောင်เนาะမရင်းကျင်မှုတွေဖြစ်နေတဲ့အရာတွေကိုဒါပြည်သူတွေသိစေချင်တဲ့လို့ကြောင့်ဥစဉ်ကဒီနေ့ပြောပြခြင်းဖြစ်တယ်အထူးဆန်းမဟုတ်တော့ဘူးရှင်းရင်ဗရက်ကမရင်ကျင်လိုက်ဘာဘက်ကဘက်ကတရင်ကျင်လိုက်ဟိုဘက်ကဟာတွေကမရင်ကျင်လိုက်နေအချင်းချင်းစကိုင်းတိုင်းနေရာတိုင်းနေရာတိုင်းမှာဒါ PDF မှာလေးတွေမရင်ကျင်ခံနေရတာတော့နောင်များစွာရှိတယ်ဆိုတာကိုဦးစင်းကဒါပြောပြခြင်းဖြစ်ပါလေဗျာเนาะเนาะဒါလေးကိုလည်းအားလုံးပြည်သူတွေသိစေချင်တဲ့အတွက်ကြောင့်ပါအဲ့တော့ PDF ဒီဘက်ကအချင်းချင်းနောက်ဆုံးတော့အချင်းချင်းရောနယ်မှာလည်းအချင်းချင်းဒါနဲ့ NUG ကလုံဆောင်မပေးဘူး NUG ကရေးယူမပေးဘူးဆိုတာကိုအားလုံးက PDF တွေဦးစင်းကပြောချင်တယ်ညီငယ်ညီမငယ်เนาะအမြင်မှန်ရဖို့လဲအချိန်တိုင်းမိအချိန်အလင်းဝင်ဖို့လဲအချိန်တိုင်းမိလို့ဦးစင်းကပြောချင်တယ်မင်းတို့က NUG ကိုအရေးယူခိုင်းတယ် NUG ကိုဟုတ်ပြီ NUG ကဘယ်လိုအရေးယူမှာလဲ NUG ဆိုတာကမင်းတို့မြန်မာပြည်မှာမရှိဘူးလေကွာသူတို့ကလေလိုက်မော်ကနေပဲတိဆောက်ထားတယ်လေလိုက်မော်ကနေပဲသူတို့ကယုံနေဖွင့်ထားတယ်လေလိုက်မော်ကနေပဲသူတို့ကစာတင်ကြောင်းနေဖွင့်ထားတာလေကွာမင်းတို့ကအဲ့တော့ NUG ကိုအရေးယူပေးဖို့လွယ်ပြောနေတာဘယ်နေရာကနေအရေးယူမှာလဲဘယ်နေရာကနေသူတို့ကဘယ်လိုအရေးယူခိုင်းတာလဲအဲ့ဒါကိုသဘောပေါက်ဖို့လိုတယ်ကွာသူတို့တွေကအမေရိကလိုနေရာမျိုးမှာနိုင်ငံခြားတွေမှာနေတာလေကွာသူတို့အမှန်တကယ်လွတ်မြောက်နေမည်ဆိုတာသူတို့တွေကမှတကယ်လွတ်မြောက်နေမည်မှာနေနေတာမြန်မာပြည်မှာလွတ်မြောက်နေမည်ဆိုတာမရှိဘူးကြာညာရင်တာညာထားလို့တာရှိတာညာလို့တာကြာတနာမှာနွားချမ်းလာမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတာမြန်မာပြည်မှာကကဲအဲ့ဒါကိုသဘောပေါက်ဖို့လိုတယ်နော်အဲ့ဒါကိုသဘောပေါက်ဖို့လိုတယ် PDF တွေနော် PDF ထီးတွေရော PDF ညီငယ်တွေရောနော်မညီမတွေရောအကုန်လုံး PDF ညီမတွေရောနော်တော်တော်များများဒါအားလုံးအလင်းဝင်နေတဲ့ဟာတွေဆိုလဲမြောင်များစွာရှိတယ်နော်အလဲကလေးပဲမှာဆိုလဲဒါအလုံးနဲ့အရင်နဲ့လက်နဲ့နဲ့အလင်းဝင်တာကြီးအားလုံးတွေ့ရလိုက်မယ်အဲ့တော့ကိုမသေးခြင်းဘူးဟုတ်လား NUG ကတော့မင်းတို့တွေများများသေးလေအရင်ကတော့မင်းတို့တွေများများသေးလေဒေါ်လာများများရတယ်အခုတော့မင်းတို့သေးလေသူတို့တွေဒေါ်လာမရတော့သူတို့တွေကဖောင်းထူလာပြီသူတို့ထင်မှတ်မထားတဲ့ဝင်ဝင်မရတဲ့အတွက်ကြောင့်သူတို့တွေကဒီ PD မြန်မာနိုင်ငံမှာရှိတဲ့ PD ရအကျန်းဖယ်လေးတွေကိုသူတို့လက်အောက်ကိုခေါင်းဆောင်နေသူတို့လက်အောက်တရေတဲ့ဖြစ်ဖို့အတွက်နေဖို့အတွက်ကိုဒါသူတို့တွေကပြောလာပြီပြောလို့မရတော့ဘူးမြန်မာနိုင်ငံမှာကလက်ထဲမှာတနက်ရှိရင်ဓမြဖြစ်တဲ့အဆင့်ဖြစ်သွားပြီဓမြဖြစ်လက်ထဲမှာတနက်၄-၅လက်ရှိရင်ဓမြတိုင်မဲ့ဆက်ကြီးကောင်းမဲ့ဟုတ်လားသူတို့အမြင်မတူတာဒလန်ဆိုပြီးမှတက်ဖြတ်မဲ့ဒါပြည်သူတွေအချင်းချင်းဒါတက်ဖြတ်နေတဲ့အရာတွေလည်းအားလုံးဒါ BBC လို့ဘယ်တော့ခါမှမြန်မာအမှန်ကိုမပြောခဲ့တဲ့ BBC လို့တရင်ဌာနတော့မှမင်းတို့ကိုတတိပေးနေပြီ။ကဲ။ဒီပြည်သူတွေကိုတက်ဖြတ်တဲ့အရာတွေအပြစ်မဲ့ပြည်သူတွေကိုတက်ဖြတ်နေတဲ့အရာတွေ BBC လို့တရင်ဌာနဘယ်တော့မှအမှန်တရားမပြောတဲ့ BBC ကတော့မှပြောလာပြီဆိုတော့သဘောပေါက်နေပြီလို့ဦးစင်းကပြောချင်တယ်နော်။အဲ့တော့ပြောချင်တာကတော့ဒါဦးစင်းတော့ဒါအများကြီးလည်းမပြောချင်ပါဘူးနော်။ငကားကနေတီကောင်ဖြစ်ချင်တော့သူမန်းတီကောင်တော့သူအပြစ်မခံဘူးမန်းလေးကိုငကားမလာဘူးနော်။
မန္တလေးကိုနဂတုမလာဘူးမလာဘူးเนาะဒါအချင်းချင်းတာဒူတို့တွေဘဒူတေးမယ်ဆိုတာမသိတာအချင်းချင်းတော့ချမှာဘာလို့လဲဒူတို့ရဲ့အရှုပ်တော်ပုံကဒူတို့ပဲတည်တယ်เนาะဒူတို့တော့မပြောနဲ့ဒီတော်ထဲမှာနေခဲ့တယ်ဒူတို့နဲ့နေခဲ့တယ်အေယာနဂါတို့တောင်မှဒီဟာတွေကိုကိုတော်တော်များများကိုသိတယ်အေယာနဂါတို့တောင်မှဒီဒူတို့ရဲ့အရှုပ်တော်ပုံဒူတို့ရဲ့ဖြစ်ပုံတွေဒူတို့ရဲ့ဝါတွေအားလုံးအေယာနဂါတို့ဆိုအကုန်တည်တဲ့အရာတွေเนาะဒါအေယာနဂါတို့လည်းဒူတို့ကအဆိုးအကောင်ခွဲခြားတတ်တယ်အချိန်မီဒူတို့ကအလင်းထဲကိုပြန်လာတယ်အလင်းထဲကိုပြန်လာပြီးမှသူတို့ကတိုင်းပြည်ကိုပြန်ပြီးမှသူကအကျိုးပြုနေတယ်လူမျိုးကိုပြန်ပြီးမှအကျိုးပြုနေတယ်ဘာတာရဏာကိုပြန်ပြီးမှအကျိုးပြုနေတယ်သူလောက်ခဲ့သူမကရမြာတို့ပြန်ပြီးသူပေးဆက်နေတယ်အေယာနဂါဆိုလဲသူကတော့နေရာတစ်ခုတော့ရခဲ့တာပဲเนาะနေရာတစ်ခုရခဲ့တာပဲเนาะအဲ့တော့ပြောချင်တာကလူဆိုတာကတော့အမားနဲ့မกินဘူးเนาะအဲ့တော့အချိန်မီသေးတယ်အလင်းဝင်လို့ရှိရင်တော့ကိုမသေးခြင်းနေဘူးမိသားစုနဲ့ပျော်ပျော်ရွှင်ရွှင်လေးဖြတ်တန်းခြင်းနေတယ်ပျော်ရွှင်ငြိမ်းချမ်းတော့မိသားစုလေးနဲ့အေးအေးချမ်းချမ်းသာသာရာရာလေးနေခြင်းနေဆိုတော့အချိန်မီပါတယ်လင်းဝင်လို့အချိန်မီပါရနော်ဒီတို့တို့ NUG ဆိုတာကတော့လေလိုက်မော်မှာပဲတိဆောက်ထားတယ်လေလိုက်မော်မှာပဲဖွဲ့စည်းထားတယ်လေလိုက်မော်ကနေပဲအမိန်ပေးနေမှာဒါကိုသဘောပေါက်ဖို့လိုတယ်နော်နိုင်ငံရေးဆိုတာတယောက်နှစ်ယောက်လည်းလူလေးနဲ့အများကြီးလည်ရင်နဲ့နိုင်ငံရေးဓမ္မတဲ့နိုင်ငံရေးဓမ္မအများစုအချို့ကလူယုတ်မာတွေများတယ်နော်အဲ့တော့ဒီတော်တဲ့က PDF တွေညီငယ်ညီမတွေနော်တို့ရဲ့လိန်ညာမှုတွေလက်ဖြားမှုတွေအောက်မှာကိုယ့်ရဲ့အသက်ကိုအသေးခံပြီးမှရှင်းမှာတည်သွားတဲ့ဟာတွေမြောင်များစွာရှိတယ်ငါညီတို့နိုင်နေတယ်ငါညီတို့တတ်တယ်ဆိုတာကအပြစ်မဲ့ပြည်သူတွေကိုပဲနိုင်တယ်အပြစ်မဲ့ပြည်သူတွေကိုပဲတတ်တယ်အပြစ်မဲ့တကယ်မြေပြင်မှာလက်တွေ့ခံနေရတာကမင်းတို့နိုင်နေတယ်ဘယ်မျိုးတွေဘယ်နေရာတွေတိတ်မြင့်ဆိုတာကလည်းခစ်တေတို့မီဇီမာတို့အာရဖေတို့ BBC တို့ကပဲလေလိုက်ပေါ်မှာသိနေရတကယ်မြေပြင်မှာလက်တွေ့ခံစားနေရတာလက်တွေ့တေးနေတာ PDF တွေ PDF တွေကိုယ်တိုင်ဒါကဥစင်းကဒီစကားကိုဘာကြောင့်ပြောတာလဲ PDF တွေရဲ့ရင်ဖွင့်တဲ့စကားကိုဥစင်းကပြန်ပြီးမှဖောက်တယ်ချတာသူတို့ပြောတဲ့စကားလုံးတွေကိုဥစင်းကနေမှပြန်ပြီးမှပြောပြခြင်းဖြစ်တယ်ဒါအားလုံးအတိဆုံးပဲခုစကိုင်းတိုင်းဆိုလို့ချင်းနေရာတိုင်းမှာစစ်ကြောင်းထိုးတယ်မကြတော့တဖြည်းဖြည်းနဲ့အကုန်လုံးလာလိုက်မယ်အဲ့ဒါကိုတဘောပတ်ဖို့လိုတယ်လို့ဦးစင်းကဒါအားလုံးကိုဒါ PDF တွေကိုနော်တော့ကြည့်ဖြစ်တယ်ဦးစင်းလွှင့်တဲ့လိုက်တိုင်းလိုက်တိုင်းမှာကြည့်ပါဟာပောက်ကိုတော့ကတော့ဘောမှာပဲဟာပောက်ကိုတော့ကတော့ဘာပဲလို့မင်းတို့ကပြောနေရတကယ်တော့ပောက်ကိုတော့ပြောနေတဲ့စကားလုံးတွေကမင်းတို့ရဲ့အတွက်နေဆိုင်ပဲပေါကူတော့အတွက်တမတော်အတွက်တခွမ်းမှမပါဘူးမင်းတို့ PDF တွေမြင်မြန်မှန်ရောက်အသည့်တရားရှိဖို့အတွက်ဒါပေါကူတော်ကပြောနေတာပေါကူတော်စကလုံးပြောတာကြမ်းညင်ကြမ်းလိုက်မယ်အဲ့ဒီကြမ်းတမ်းတဲ့စကလုံးတွေကလည်းမင်းတို့အတွက်တရားစဉ်းစားလို့ရှိရင်မေတ္တာအပြည့်နဲ့ပြောပေးနေတာမင်းတို့ကိုလမ်းမှန်ရောက်စေခြင်းတဲ့အတွက်ကြောင့်ပြောပေးနေခြင်းဖြစ်တယ်ဒီနေ့ဒီချိန်ထိပေါကူတော်ပေါကူတော်ကြောင့်မိသူတဦးတဦးမှဒုက္ခမရောက်ခဲ့ဘူးမင်းတို့တွေကိုယ်ကွယ်နေနဲ့ဖူးဖူးမှုတ်ထားတဲ့ရှင်ဥတ္တမတို့ဟိုကຫນွေယူဒေါ်လာရေးကိုတော်တို့ဟိုတော်တော်မဲမဲရှိပါတယ်လူတက်ဖို့ဟာကိုဘယ်တော့မှအာမပေးခဲ့ဘူးဒီဥတ္တမတို့ဆိုအများအားဖုံးကြီးเจ้าမှာနော်ပောက်ကိုတော်တို့เจ้าအချိန်မေးလာစစ်လို့ရတယ်ပောက်ကိုတော်ကဖုံးကြီးစစ်တယ်လားမင်းတို့ကိုယ်ကွယ်တဲ့ကိုတော်တွေကဖုံးကြီးစစ်တယ်လားဆိုကိုယ့်ကိုယ်ကိုယ်တိုင်ပြန်ပြီးမှစဉ်းစားကြည့်မင်းတို့အဲ့ NND မှာမင်းတို့ကိုယ်ကွယ်နေတဲ့ဖုံးကြီးတွေဘယ်နေရာငင်းကြမ်းရေးစကားပြောခဲ့တယ်လဲဘယ်နေရာပြည်သူတွေကိုအကျိုးပြုတဲ့စကားပြောခဲ့ဘူးတယ်လဲဘယ်နေရာပြည်သူတွေကိုအထောက်အကူပြုခဲ့တယ်လဲအမြဲတမ်းတက်ဖို့ပဲအားပေးခဲ့တယ်အမြဲတမ်းမင်းတို့အကြိုက်သူတို့ရဲ့ NUG သူတို့ရဲ့လူများရဲ့သူတို့အကျိုးပြုသူတို့လူတဲ့ဒေါ်လာလူနေတဲ့သူတွေရဲ့အကြိုက်တွေပဲသူတို့တွေကပြောလာခဲ့တာလက်တွေ့မြေပြင်မှာပြည်သူတွေခံစားနေတဲ့အရာတွေသူတို့တစ်ခုမှချမှန်ပြောတစ်ခုမှမပြောဘူးတစ်ခုမှကောင်းကျိုးမပြုခဲ့ဘူးအဲ့တော့ကိုစဉ်းစားလို့ပဲပြောချင်တယ်နော် PDF တွေဒီညကတော့ဒါလောက်ပါပဲနော်မိုးကလည်းရွာနေတယ်လေယာဉ်လည်းတိုက်နေတယ်နော်အဲကြောင့်ဒီလိုပေါက်ကူတော်နေရာမှာတော့မိုးရွာလို့မိုးမှန်အေးတဲ့ဆိုရင်တောတောင်ထဲမှာဘလောက်အေးမလဲဆိုတာကတော့ကိုချင်းစားပါတယ်နော်အဲ့တော့အတီတရားမြန်မြန်ရှိကြပါတော့လို့ပေါက်ကူတော်ကပြောချင်ပါတယ်နော်ကဲအားလုံးစိတ်ချမ်းသာကိုကြီးချမ်းသာခြင်းမနဲ့ပြည့်စုံ၍အနေရကင်းလို့ဘေးရှင်းကြပါစေဗျာဒီညလိုက်ကတော့เนาะအားလုံးလည်းမြင်အောင်เนาะဒီကောင်ကနေဟုတ်လားငါကနေဒီကောင်ဖြစ်ခြင်းလာခဲ့ဆိုလို့ရောနယ်ကမရိမှုဥစဉ်ကတော့အားလုံးကဒါကြီးကတော့လိုက်မမအထူးဆန်းဖြစ်တော့တကယ်တော့ဥစဉ်တော့ငိုကြဲရ
ပီရီယက်တွေပီရီယက်ချင်းချင်းမရင်းကျင်တာတွေပီရီယက်မြန်မာဗမာပီရီယက်မာလီတွေကိုကရင်ရမရင်းကျင်တာတွေစော်ကားတာတွေတက်ဖြတ်တာတွေကရင်ယူရီးယားဟောလာညညတိုင်းညတိုင်းပြောပြီးဟောလာဟိုဘောအကြီးကြီးခက်ကလို့ဟောလာဆက်သားရတဲ့ပုံစံမျိုးတွေဒီလိုပန်းဦးဆိုပုံစံမျိုးတွေဖြစ်နေတယ်ဆိုတာဥစဉ်တော့ငကိုကလေးကဒီထဲကနေပြောလို့ဥစဉ်တော့ကြားတိနေရတာပါဒါတွေကအထူးဆန်းမဟုတ်ပါဘူးပြည်သူတွေအတွက်ဒါအထူးဆန်းဖြစ်ပေမဲ့ပေါ့ကိုတော်တော့ကဒါတွေကတော့နားရင်နေပြီးတော့ပြောလို့ရပါလေဗျာနော်ခဲအားလုံးဒါပါပဲဗျာ